မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အရဲ့ဩဂတ်လ3ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စစ်မှုထမ်းမှုလူငယ်တွေကိုတဲဆောင်လာတဲ့စစ်ကောင်စီရဲ့ကား3စီးတိုက်ခိုက်ခံရပြီးထိခိုက်ဒေဆုံးမှုတွေရှိခဲ့ပါတယ်။စကိုင်းတိုင်းနဲ့ကချင်ပြည်နယ်မှာဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တောက်နေတာကြောင့်ရန်ကုန်မြစ်ကြီးနားလိုင်းကားတွေတပတ်ကျော်ကြာအောင်ရပ်နားထားပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်မတူပီမြို့သိမ်းတိုက်ပွဲနောက်ပိုင်း CDF မတူပီကစစ်တုံးပန်းအယောက်80နီးပါးဖမ်းမိထားတဲ့အကြောင်းသတင်းပေးပို့ချက်စစ်ကောင်စီရဲ့တပ်တန်း6လတိုးလိုက်တဲ့အပေါ်ဘလူသုံးသက်ချက်တွေရှိနေတယ်လဲဆိုတာနဲ့မွန်ပြည်နယ်စိုက်မရောကရေဘေးဒုက္ခသည်တွေဘာအကူအညီတွေလူနေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။တနင်္လာနေ့တိုင်းတရချောင်းမြို့နယ်မှာစစ်မှုထမ်းဖို့လူငယ်တွေကိုဖမ်းဆီးခေါ်ဆောင်လာတဲ့စစ်ကောင်စီကား3စီးတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကမနေ့ပိုင်းမှာစစ်မှုထမ်းဥပဒေနဲ့ဖမ်းဆီးထားတဲ့လူငယ်တွေကိုကား3စီးနဲ့တရချောင်းမြို့နယ်ကနေထဝယ်မြို့ဘက်ပို့ဆောင်တဲ့ချိန်တင်းကျွန်းရွာနဲ့ရန်တောင်ကျေးရွာကြားမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပစ်ခတ်တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုတွင်စစ်ကောင်စီတပ်ဖွဲ့ဝင်ရင်မောင်းတဦးပေါင်ထိမှန်ဒဏ်ရာရရှိခဲ့ပြီးစစ်ကောင်စီကားတွေကထဝယ်မြို့ဘက်ကိုပြန်လည်မောင်းပြေးသွားတယ်လို့ဆိုပါတယ်စစ်ကောင်စီကိုထောက်ခံတဲ့ Telegram Channel တွေမှာတော့တရချောင်းမြို့နယ်ကနေထဝယ်မြို့ဘက်အချုပ်သားတွေကိုပို့ဆောင်ချိန်မှာ PDF တပ်ဖွဲ့ဝင်တွေကြားဖြတ်တိုက်ခိုက်ခဲ့မှုတွေကြောင်းရင်မောင်းတဦးလက်မောင်းမှာထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုထားပါတယ်စကိုင်းတိုင်းနဲ့ကချင်ပြည်နယ်မှာဖုန်းဆက်သွယ်ရေးလိုင်းတွေပြတ်တောက်နေတဲ့အတွက်မြစ်ကြီးနားရန်ကုန်ခီးစဉ်ပြေးဆွဲနေတဲ့ရင်လိုင်းအများပိုင်းဟာရပ်နားထားတာတစ်ပတ်လောက်ရှိလာပြီလို့ကားလက်မှတ်အယောင်ထဏရီယာပြောပါရယ်ရန်ကုန်မြစ်ကြီးနားခီးစဉ်တွေကိုတော့ဇူလိုင်လ29ရက်နေ့ကနေ31ရက်နေ့အထိရင်းလိုင်းတစ်ခုသွားတာရှိခဲ့ပေမဲ့ဖုန်းလိုင်းတွေမရသေးတဲ့အတွက်ဩဂတ်လ1ရက်နေ့ကစပြီးပြန်ရပ်နားထားတယ်လို့ဆိုပါရယ်ရန်ကုန်မြစ်ကြီးနားခီးစဉ်ကိုမပြေးဆွဲတော့ဘဲမြစ်ကြီးနားရန်ကုန်အစင်ခီးစဉ်တွေကိုတော့ဖုန်းလိုင်းနဲ့စကိုင်းတိုင်းဘက်ကတိုက်ပွဲအခြေအနေတွေကြောင့်ဆက်ပြီးတော့ပိတ်ထားဆဲဖြစ်တယ်လို့လည်းကားအသင်းတွေကပြောပါရယ်မြစ်ကြီးနားရန်ကုန်ခီးစဉ်ဟာပုံမှန်တညအိမ်2ရက်ခီးစဉ်ဖြစ်ပေမဲ့အခုအချိန်မှာတော့အကြောင်းကြောင်းကြောင့်ရပ်နားထားတဲ့နေရာတွေကများပြီးခီးစဉ်ကြံ့ကြာမှုတွေဖြစ်တယ်လို့လည်းဆိုကြပါရယ်ရန်ကုန်မြစ်ကြီးနားကားလက်မှတ်တစ်စောင်ကိုတော့ကျပ်9,000ကျော်ရန်ကုန်မန်းလေးထိတစ်စောင်ကိုတော့ကျပ်4,000ကျော်ပေးရတာဖြစ်ပါရယ်ချင်းမြင့်နယ်ဘလဲဝမ်းမြို့နယ်မတူပီမြို့နယ်နဲ့ထန်တလာမြို့နယ်တို့တွေမှာဇူလိုင်လကစပြီးငှက်ဖျားယောဂါကူးစက်မှုနှုန်းပြန်လည်မြင့်တက်လာနေတယ်လို့စစ်ဘေးရှောင်ကူညီနေတဲ့သူတွေကပြောပါတယ်။လက်ရှိနေထားမှာချင်းမြင့်နယ်မတူပီဘလဲဝမ်းနဲ့ထန်တလာမြို့နယ်တွေမှာစစ်ဘေးရှောင်ရဲ့အတွက်အများဆုံးရှိတဲ့မြို့နယ်တွေဖြစ်ပြီးငှက်ဖျားကူးစက်မှုယောဂါမြင့်တက်နေတာလည်းဖြစ်ပါတယ်။ချင်းမြင့်နယ်မှာငှက်ဖျားယောဂါမတွေ့တော့တာ၄နှစ်ဝန်းကျင်ရှိခဲ့ပြီးဖြစ်ပေမဲ့2021ခုနှစ်မြန်မာနိုင်ငံမှာစစ်တနာတင်ပြီးနောက်ပိုင်းချင်းပြည်နယ်မြို့နယ်ကိုမြို့နယ်တိုင်းမှာနေရွှန့်ခွာနေရမှုတွေကြောင့်တောတောင်တွေထဲစစ်ပေးဆောင်ရတဲ့ပြည်သူများစွာရှိလာလို့ငှက်ဖျားယောဂါကူးစက်မှုလည်းပြန်လည်မြင့်တက်လာတာဖြစ်တယ်လို့ချင်းပြည်နယ်မှာနေ့တော်တန်းကြာတာဝန်ထမ်းဆောင်ခဲ့ပူတဲ့ဆရာဝန်တယောက်ကမှတ်ချက်ပြုပါတယ်။2021ခုနှစ်မြန်မာနိုင်ငံမှာဆရာနာမသိခင်ကလူဦးရေ9သိန်းဝန်းကျင်ရှိတဲ့ချင်းပြည်နယ်ဟာအာဏာသိမ်းပြီး3နှစ်ခွဲခန့်မှာပြည်နယ်လူဦးရေရထက်ဝက်နီးပါးလူ1သိန်းခွဲခန့်ဟာပြည်တွင်းနဲ့အိမ်နီးချင်းနိုင်ငံတွေကိုစစ်ပေးရှောင်နေရပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီမရရှိပဲဆိုဆိုရွာရွာအခြေအနေဖြစ်နေတယ်လို့ချင်းလူခွင့်ရဖွဲ့ CSRO က2024ခုနှစ်စွန်လ3ရက်နေ့မှာထုတ်ပြန်ထားပါတယ်။ရခိုင်ပြည်မရဦးမင်းပြားနဲ့ကြောက်တော်မြို့နယ်ကကြေးရွာအများပြားမှာမြေရေဆက်ပြီးတော့တက်နေလို့ရေကြီးရေရှမ်းမှုတွေဆက်ပြီးဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။လေးမျိုးမြေရေဆက်ပြီးတော့မြင့်တက်လာနေလို့ဒီနေ့ဩဂတ်လ3ရက်နေ့မနက်ပိုင်းကစပြီးမရဦးမြို့ပေါ်က
yakwa leku tema yeji ye shamu re pene bare. Ta bimra umyo, lemyo mikam pika, yuase yu alau ma le yeji nilu, pony down rima, piangshu nini jare lu dida canuya pio bare. Rakaima, julala tatia apaka salo, moti tanswa, samapia yuado muri jang, me ye dubiro yeji ye shamu re pene rap che bare. ကျွန်တော်တို့စကန်တင်တဲ့ပွဲပြည့်ရတဲ့၃ရက်မြောက်ကနေပြီးတော့စပန်းတာကဒါတပရိတ်ထဲနဲ့အကုန်လုံးဖမ်းတာတော့မဟုတ်ဘူးဆိုတော့အဲ့ကနေစပန်းပြီးမှရခုချိန်ကြီးပေါ့ဆိုတော့ဒါနေ့တိုင်းလိုလိုတုံးလိုအဲ့လိုဖမ်းတာရောရှိတယ်ကျွန်တော်တို့ဒီခု၆ဆယ်နှစ်၈ဆယ်ကြာမှာတော့ရှိပါတယ် မတူပီမြို့တိုင်းတိုက်ပွဲအတွင်းထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေကိုဖမ်းဆီးခဲ့ရလို့ဆိုပါတယ်အခုဖမ်းဆီးရမိသူတွေထဲမတူပီတိုက်ပွဲကာလမှာထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေအပြင်တပ်မိသားစုဝင်တွေလည်းပါဝင်တယ်လို့ဆိုပါတယ်တပ်ကြီးရွယ်အိုတွေအမျိုးသမီးတွေအပြင်ကလေးတွေလည်းပါတယ်လို့ကိုနိုင်ကျွန်ကင်းကပြောပါတယ် ဖမ်းမိထားတဲ့စစ်တုံးပန်းတွေကိုကောင်းမွန်စွာထိန်သိမ်းထားတဲ့အပြင်ဖမ်းဆီးထားတဲ့သူတွေနဲ့တပ်ကြီးရွယ်အိုတွေနဲ့ကျမ်းမာရေးမကောင်းတဲ့သူတွေကိုလည်းစေကူးသားမှုတွေပေးနေရတယ်လို့ဆိုပါတယ်ဒီစစ်တုံးပန်းတွေကိုနောက်ပိုင်းမှာတော့ချမှတ်ထားတဲ့ဥပဒေတွေနဲ့အညီလောက်ဆောင်သွားဖို့ရှိပေမဲ့တာဝန်ရှိသူတွေအကြားဆွေးနွေးညှိနှိုင်းနေစေဖြစ်တယ်လို့ကိုနိုင်ကျွန်ကင်းကဆက်ပြောပါတယ်
ဒီနေ့ကခွန်လွှမ်းရှင်ရရရောကျွန်တော်တို့အကုန်လုံးကသုံးတပ်ပြီးမှဒါလို့ရမှာပဲကျွန်တော်တို့အတင်းရင်တော့ဒါအန်ဂျူဂျီအစိုးရကိုလည်းအတင်းတော့အရာမှာဆိုတော့အတင်းတဲ့တာဝန်ယူမှုတာဝန်ခံမှုရှိနိုင်တဲ့အစိုးရအဖွဲ့စီခိုင်လုံတဲ့အစိုးရအဖွဲ့စီဒီကိုကျွန်တော်တို့အမှားပါချင်းညောင်တပ်ဖွဲ့ကဒီမတူပြီးမြို့တိုင်တိုင်ဖွဲ့ရဲ့မှာ အစပိုင်းမှာတမိသားစုဝင်190ကျော်လောက်ကိုဖမ်းဆီးထားပြီးအခုထပ်မံဖမ်းဆီးရမိတဲ့သူ84ပါးနဲ့ဆိုစုစုပေါင်းအယောက်200နီးပါးကိုဖမ်းဆီးရမိထားပါတယ်။ချင်းညီနောင်ပူပေါင်းအဖွဲ့နဲ့အာရခတက်တော်အေအေတို့ပါဝင်တဲ့မဟာမိတ်ပူပေါင်းတပ်ဟာမတူပြီးမြို့တိုင်တိုက်ပွဲကိုဇွန်လ9ရက်နေ့ကနေ29ရက်နေ့အထိစစ်ဆင်ရေးလုပ်ခဲ့ရဖြစ်ပါတယ်။စစ်ကောင်စီရဲ့ခမာရ3တုံညာလေးတပ်ရင်းကိုဇွန်လ
ခလာရ143ညတက်ရင်တွေကိုတော့ဇွန်လ29ရက်နေ့မှာတည်ယူနိုင်ခဲ့ရပဲဖြစ်ပါတယ်စစ်ကောင်စီကမကြသေးခင်အားပဲနောက်ထပ်တပ်တန်း6လတိုးမြင့်လိုက်ပါ रे ဒီလိုအခြေအနေမှာစစ်အာဏာသိမ်းမှုကြောင့်ကဏ္ဍပေါင်းစုံကတ်ဆိုက်လာနေတဲ့အတိုင်းပြည်ရဲ့အကြက်အဲတွေကြားပြည်သူတွေရင်ဆိုင်နေရတဲ့အခက်အခဲတွေစိုးသက်သက်ဆိုးရွားလာနိုင်တယ်လို့လူထုတွေကတန်လွင် time ကိုပြောကြပါ रे ကိုဝိုင်နေရစူးစီးထားပါ रे စစ်ကောင်စီလက်ထက်မှာနိုင်ငံရေးစီးပွားရေးပညာရေးကျန်းမာရေးလူမှုရေးစတဲ့ကဏ္ဍတွေမှာအာဏာသိမ်းချိန်ကနေဒီကနေ့အထိစက်တိုက်ရိုရင်းကြဆင့်လာသလိုပြည်တွင်းစစ်မီးကလည်းပုံမှုတောက်လောင်လာနေတာပါဒါကိုခင်ကောင်းယူပြီးရွေးကောက်ပွဲကျင်းပနိုင်ရေးနိုင်ငံတည်ငြိမ်ရေးကိစ္စရပ်တွေလှုပ်ဆောင်မှုအချိန်လိုအပ်တယ်ဆိုပြီးစစ်ကောင်စီကရေးပေါ်ကာလကိုနောက်ထပ်6လတပ်တန်းတိုးကနိုင်ငံအာဏာကိုဆက်ယူခဲ့ပါပြီပြည်သူတို့ကစစ်ကောင်စီတပ်တန်းတိုးလိုက်တာဟာစစ်ရေးဘက်ကိုအားတာတဲ့ပုံစံဖြစ်နေပြီးတိုင်းပြည်ရဲ့ကုန်စည်နှုန်းတွေလည်းမထိန်နိုင်တာကြောင့်ပြည်သူတွေပိုဒုက္ခရောက်အောင်မယ်လို့ပြောပါတယ်။တပ်တန်းထပ်တူလိုက်တဲ့အချိန်ကစစ်ရေးကိုပို့ပြီးတော့ပေါ့နော်ကျွန်တော်တို့ပို့ပြီးတော့စစ်ရေးဘက်ကိုပို့ပြီးအားတာနေတဲ့ပုံစံဖြစ်နေတယ်။သူကလည်းအာဏာကိုလက်လွတ်မှာမဟုတ်ဘူး။သူလက်ရှိတိုင်းပြည်ရဲ့ဟိုဒီပေါ်တော့ကုန်စည်နှုန်းတွေရာလေပေါ့နော်။သူကမထိန်နိုင်ဘူး။မထိန်နိုင်တဲ့အခါကျတော့ကျွန်တော်တို့ကရွှေဈေးဒေါ်လာဈေးဆိုလည်းမထိန်နိုင်ဘူး။ရွှေဈေးတော့လည်းရွှေဆိုင်ပိုင်ရှင်တွေကိုဖမ်းခဲ့တယ်။အဲတော့ဒေါ်လာဈေးတော့လည်းဒေါ်လာရောင်းဝယ်သူတွေသူတို့လုံးစေပန်းတွေကိုလုံးတယ်
တခုမှသူမထင်းတဲ့အတွက်တိုင်းပြည်ကအဆိုးတရဆိုးပြီးတော့လူတွေဒီထက်ပိုဒုက္ခရောက်မှာပြည်ဇွန်လ30ရက်နေ့ကစစ်ကောင်စီတပ်တန်းတိုးယူခဲ့တဲ့ကာလုံစည်းဝေးမှာစစ်ကောင်ဆောင်ကစစ်တပ်အနေနဲ့ရှမ်းမြောက်နဲ့မန္တလေးကမြို့နယ်တချို့ဒေသတည်ငြိမ်ရေးအတွက်ဆက်လက်ဆောင်ရွက်သွားမယ်လို့ပြောထားတာပါဒါဟာစစ်ကောင်စီလက်လွတ်ဆုံးရှုံးတာတွေပြန်လည်ရယူဖို့နိုင်ငံတော်ဝန်ရှိတိုက်ပွဲပြင်းထန်တဲ့ဒေသတွေမှာတံပြန်တိုက်ခိုက်မှုတွေတိုးမြင့်လှုပ်ဆောင်သွားမယ်သဘောလို့စစ်ရေးအကဲခတ်တွေကသုံးသပ်ထောက်ပြကြပါတယ်စစ်ကောင်စီရဲ့စီမံခန့်ခွဲမှုအလွဲတွေဟာပုပ်ပလိကဗန်တွေကိုထိန်းချုပ်တာနိုင်ငံခြားငွေကြေးကန့်သတ်တာကုန်စည်စစ်ဆင်မှုနှောင့်နှေးစေတာအလောက်ကိုင်းနဲ့လှုပ်သားရှားပါစေတာကြံ့ငွေတန်ဖိုးကျဆင်းစေတာတွေဇက်တိုက်ဖြစ်ပေါ်နေတာပါဒီအတွက်ကြောင့်မြမစီပွားရေးကျဆင်းလာပြီးအထွေထွေကုန်စည်နှုန်းကြီးမြင့်မှုနဲ့အတူနိုင်ငံအနှံ့တိုက်ပွဲတွေကလည်းဆက်လက်ပြင်းထန်နေတဲ့အတွက်ပြည်သူတွေအကြက်တဲမျိုးစုံကိုရင်ဆိုင်နေကြရပါတယ်။နောက်ထပ်ပြည်သူတို့ကတော့လက်ရှိမှာတိုင်းပြည်ကလည်းမတည်ငြိမ်မှုတွေပိုဖြစ်လာတဲ့အတွက်ပြည်သူတွေအကုန်လုံးပိုဆိုးလာဖို့ပဲရှိတယ်လို့သူ့မြင်ကိုပြောပါတယ်။လူတို့ကတော့ပိုပြီးတော့ခက်တဲ့တက်တော့ခက်ခဲလာတော့နော်။သူကတော့ချောင်းလာတက်တဲ့တိုးလို့ဆိုမှာကြ။ဒါတော့ဒီလူတို့တွေကမျောမဲလာတဲ့ကိစ္စတစ်ခုပဲလေ။အော်အခုကပိုပြီးတော့ချက်သေးလာတယ်ကုစုလူနိုင်တွေပိုများလာတယ်အလုံးမရှိနေရချက်သေးလာတော့ဒီအောက်ခြေလူလူတွေပိုပြီးတော့ချက်သေးလာတော့ချက်သေးတော့တိုင်းပြည်ကမတိမနေမှုပိုပြီးဖြစ်လာတော့ကျွန်တော်ဒေတာတွေမှာဆိုပိုဆိုးတော့ဗောခြံသမားတွေဝင်းခြံတွေရောပါရောလောက်တာတွေရောအကုန်လုံးကပြဿနာတွေကြီးကြီးတက်နောက်ပိုဆိုးလာလို့ရှိတယ်လို့မြင်တယ်ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးရုံး UNO ချရဲ့အချက်အလက်တွေအရပဋိပက္ခနဲ့မလုံခြုံမှုတွေကြောင့်နိုင်ငံတော်ရဲ့လူဦးရေ၃သန်းကျော်ဟာနေရက်ဆွန့်ခွာထွက်ပြေးနေကြရပါတယ်။ဒါအပြင်မြေမြုပ်မိုင်းတွေပြန့်နှံ့နေမှုပေါက်ကွဲစေတတ်တဲ့ဆက်လက်နဲ့အကျဉ်းကျံတွေပြင်လက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်နေရက်ဆွန့်ခွာထွက်ပြေးမှုတွေဆက်ဖြစ်နေတယ်လို့ UNO ချာကဖော်ပြပါတယ်။မွန်ပြည်နယ်မှာရှိတဲ့ရေဘေးသင့်ပြည်သူတွေအတွက်စားနပ်ရိက္ခာအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့မွန်ပြည်လူ့ခွင့်ရေးဖောင်ဒေးရှင်းHURFOM ကပြောပါရယ်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရစူးစီတင်ဆက်ထားပါရယ်မွန်ပြည်နယ်အသွေးရှိရေးတန်ဖြူစရက်စိုက်ထူဘီလင်းစိုက်မယောတထုံစတဲ့မြို့နယ်တွေထက်ကရွာပေါင်း100ကျော်ရေနှိမ့်မြုပ်ခဲ့ပြီးအခုလိုအကူအညီတွေလိုအပ်နေတာလို့မွန်ပြည်လူ့အခွင့်အရေးဖောင်ဒေးရှင်း HURFOM မှတာဝန်ရှိသူနိုင်အဲမွန်ကပြောပါရယ်အခုရွာ100ကျော်နေရာမှာလေအခုကကျွာ340လောက်ကပြန်ပြီးတော့ရေးကြတယ်ရေးကြမယ်လို့ရေးတက်ပြီးတော့เนาะဒီအပျက်စီးရေเนาะနေလို့အိုးအိမ်နေလို့မရတော့တာတွေเนาะဆန္ဒရိက္ခာတွေပျက်စီးသွားတာတွေရှိတယ်ဆိုတော့တောက်လျှောက်ရင်ဆိုင်ကျွန်းတွင်းနေရတယ်ဆိုတော့အခါကျတော့ဘယ်ချိန်ပြန်တက်ပြီးဘယ်ချိန်ပြန်ကြမလဲဆိုတော့ပြောတတ်ဘူးမွန်ပြည်နယ်ရှိရွာ100ကျော်ရေနှိမ့်မြုပ်မှုကြောင့်လူဦးရေတောင်ကနယ်လာဆန္ဒရိက္ခာပြက်လက်မှုကြောင့်နေရပြီးရေပြန့်ကျသွားတဲ့ရွာတွေမှာလည်းအကူအညီတွေဆက်လိုနေဆဲဖြစ်တယ်လို့နိုင်အဲမွန်ကဆိုပါတယ်ဇွန်လ31ရက်နေ့မှာရွာပေါင်း30ကျော်ရေပြန့်ကျသွားပြီဖြစ်ပေမဲ့စားနပ်ရိက္ခာအကူအညီတွေအရေးပေါ်လိုအပ်နေဆဲဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။မွန်ပြည်နယ်ဟာမြေပြင်အနေအထားအရနစ်စင်ရေကြီးရေလျှံမှုတွေဖြစ်တဲ့ဒေသဖြစ်ပြီးတဘာဝတစ်တော်ပြုတ်တီးမှုနဲ့မြစ်ချားတွေတိတ်ကောလာတာတွေကြောင့်အခုနှစ်မှာရေကြီးမှုဓာတ်ကိုပုံမဆိုးရစွာခံစားနေရတယ်လို့မွန်ပြည်လူအခွင့်အရေးဖောင်ဒေးရှင်းကဆိုပါတယ်။အဲ့ဒီဒေတာကပြည်သူတွေဟာရေဘေးအပြင်စီးရေပဏိပခကြောက်ပါဒုက္ခတွေရောက်နေကြရတယ်လို့နိုင်အဲမွန်ကဆက်ပြောပါတယ်။စစ်ဘေးကတိတ်မကြသေးဘူး။နေချောင်းတက်ခိုက်မှုတွေခံရတဲ့နေရာတွေရှိတယ်။ဥပမာဆိုလို့ရှိရင်ဒါဟိုဒီကြိမ်မျိုးမျိုးနဲ့နော်အရှိဘက်ကမှရှိတဲ့ရွာတွေအခုရေရောက်တဲ့မှာရှိနေရွာတွေတော်တော်များများကနော်စစ်ဘေးနောက်တစ်ခါဒီရေဘေးပါနော်။ဆိုတော့တောက်လျှောက်ခံရတဲ့နေရာတွေဖြစ်တယ်။ရေမျိုးနဲ့ဘီလင်းကြိုက်ထူဆိုလဲထူနည်းလကောင်းပဲ။ဆိုတော့ဟိုအခုကဒီအနာသိန်းအလွန်၃လနှစ်ကနေရာတိုင်းဒီဘက်ဆိပ်မိပြင်ဖြစ်နေတယ်လေအဲဆိပ်မိပြင်ထဲမှာထပ်ကထပ်ပြီးတော့ဒါတဘာပဝန်ကြီးရဲ့စိန်ခေါ်ချက်တွေထပ်ပြီးတော့နော်ချင်းချောက်မှုတွေထပ်ပြီးတော့ပြစ်တဲ့ခါကျတော့ဟိုနှစ်ဆင်ပါနော်နှစ်ပူဖြစ်သွားတယ်မူပြည်နယ်ထဲမှာရေဘေးကြောင့်ကလေးငယ်တယောက်နဲ့လူကြီးတယောက်သေဆုံးခဲ့ပြီးဒေသခံတွေရဲ့အိမ်တွေအများအပြားပျက်စီးသွားပါတယ်မူပြည်နယ်ရှိရေဘေးနဲ့ဆိပ်ဝေးတဲ့ပြည်သူတွေအတွက်စားနပ်ရိက္ခာတွေလိုအပ်တဲ့အပြင်နေရထိုက်ခင်းအတွက်အမိုးအကာနဲ့စေဝါအကူအညီတွေလည်းလိုအပ်နေတယ်လို့ဒေသတွင်းကူညီပေးနေသူတွေကပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။